တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animax Anime ကနေပြန်လည်ကြိုဆိုလိုက်ပါရစေ။တနင်္လာနေ့ဆက်ပြီးမှ Anime ကတော့ The Go High School ရဲ့ Episode 8ပဲဖြစ်ပါတယ်။ Episode 8ရဲ့အစမှာတော့ဂျန်ကူရဲ့အဖိုးကဂျက်ခဲကိုပြန်ပွဲကထုတ်ဒီကောင်ကပွဲကိုဖျက်ဖို့ကြိုးစားနေတာအသီးသာကြီးပဲလို့ပြောတော့ပတ်မှုချင်းလဲဒီကောင်လည်းတော့ဖြစ်နိုင်လို့ခဏလောက်စောင့်ကြည့်အောင်မယ်လို့ပြန်ပြောတယ်။အဲ့နောက်ပြန်ပွဲမှာတောင်ပိုင်းဂျိုလာနဲ့တောင်ပိုင်းချန်ချွန်းကပြန်ကြပြီးပထမပွဲကိုတော့ချန်ချွန်းကချဆယ်ဝူကနိုင်သွားတယ်။ဒုတိယပွဲကိုတော့ပက်ဆန်ကာနဲ့နမ်ကန်ဒိုတို့ကပြန်ကြပြီးပက်ဆန်ကာကငါရှုံးလို့မဖြစ်ဘူးဆိုပြီးပရက်ရှာများနေတော့ပက်ဤဖြူကစိတ်အေးအေးထားငါပြောတဲ့အတိုင်းလုပ်ရင်နိုင်တယ်ဆိုပြီးနှစ်သိမ့်လိုက်တယ်။ဒိုင်ကလည်းသူတို့မောင်နှမကိုကြည့်ပြီးဘယ်လိုချရမလဲဆိုတာကိုတိုင်မဲနေတဲ့ထင်ပေမဲ့ပက်ဤဖြူကတော့သူမစိတ်မလို့ရှာရအောင်ကလေးတုန်းကအကြောင်းနေပြောပြီးစနေခဲ့တာပဲဖြစ်တယ်။ပွဲစတော့နမ်ကမင်းတို့ချန်ထုတ်လဲငါ့ကိုမနိုင်ဘူးလို့ပြောလိုက်ပြီးစမ်ကာကတော့ဤဖြူပြောတဲ့အတိုင်းပြန်ပဲရဲ့ဟာကွက်တွေကိုစောင့်ပြီးချက်ကောင်းကိုတစ်ချက်တည်းတွေ့လိုက်ရင်းနဲ့ပွဲကိုအနိုင်ယူလိုက်တယ်။အဲ့ဒါကိုကြည့်နေတဲ့မီရွာလည်းဤဖြူရဲ့အကြံပေးကောင်းမှုကြောင့်သူတို့အသင်းကပြန်နိုင်နေတာကိုကြည့်ရင်ဤဖြူကိုရှိန်နေခဲ့ကဒေဝီကလည်းငါတို့ဘယ်တင်းနဲ့ချက်ရမလဲဆိုတာကိုမသိဘူးလို့ပြောတော့မီရွာကနင်ဘယ်တင်းနဲ့မှချက်ရမှာမဟုတ်ဘူးလို့ပြန်ပြောလိုက်တယ်။ဘာကြောင့်လဲဆိုရင်သူများပွဲကိုဝင်ပါလို့ဒေဝီကတပွဲဝင်ပြိုင်ခွင့်ပိတ်ခံထားရပြီးမီရွာလည်းငါတို့ဘက်ကစတူးတွေကြီးပဲလို့ပြောရင်မိုရီနေလက်ပါတယ်လို့ပြောတော့မိုရီကဘာမှပြန်မပြောတာကြောင့်သူတို့လည်းအံ့ဩနေခဲ့တယ်။အဲ့နောက်ဂွင်ဂီနဲ့ပက်ဤဖြိုးရဲ့ပွဲမှာတော့ဂီကစောက်ကလေးအင်မြန်မြင့်အမေနှုတ်ကိုစုပ်နေလိုက်လို့ပြောတော့ဤဖြိုးလည်းမင်းငါ့ကိုမနိုင်ဘူးအရှုံးပေးလိုက်တော့လို့ပြန်ပြဲတယ်။ဒါပေမဲ့ဂီကမကြောက်တာကြောင့်ဤဖြိုးလည်းဂီကိုပြေးရိုက်လိုက်ပြီးကွဲချီသူတွေကတော့ဤဖြိုးသုံးတဲ့တိုင်းဟာတခင်လို့ခေါ်တဲ့ရှီအောင်တိုင်းတစ်မျိုးဖြစ်တာကြောင့်အံ့ဩနေကြတယ်။အဲနောက်ဂီကဤဖြိုးကိုပြန်ချပြီးမဲ့ဤဖြိုးကနောက်တစ်ခါထွက်ကြွေးလိုက်တာကြောင့်တင်းသွားပြီးသူရဲ့ခြားရော့အစွမ်းကိုသုံးကဤဖြိုးကိုချတယ်။ဒါပေမဲ့ဤဖြိုးကခြားရော့တက်ကွက်တွေကိုရှောင်လိုက်ပြီးသူရဲ့ခြားရော့အကွက်နဲ့ဂီကိုပြေးကန်ခဲ့လို့အမှောက်သွားပြီးဤဖြိုးအဖွဲ့ကနိုင်သွားခဲ့တယ်။မိုရီကတော့ဤဖြိုးဝတ်ဆောင်ရဲ့ဂျာတစိကသူ့ဖိုးရဲ့ဒစိနဲ့တွတ်တူနေတာကြောင့်အံ့ဩနေရင်အပြန်လမ်းမှာမီရွာကဂျက်ခဲနဲ့ဤဖြိုးတို့ကခြားရော့ကိုသုံးနိုင်ပြီးသူတို့ကဘာလို့သုံးလို့မရသေးတာလဲလို့ပြောတော့ဒဲဝီကနတ်တွေမိဆာတွေရဲ့အစွမ်းကိုငှားပြီးသုံးရတာကြောင့်ကန်ကောင်းရင်သူ့လည်းသုံးလို့ရနိုင်ကြောင်ပြန်ပြောလိုက်ပြီးအဲ့မှာမိုရီကငါကသူများအစွမ်းကိုသုံးပြီးမချမ်းကျင်ဘူးငါအစွမ်းနဲ့ပဲငါချမ်းကျင်တယ်လို့ပြောလိုက်ကသူတော့ဆရာရှိသေးတယ်လို့ပြောပြီးထွက်လာခဲ့တယ်။မီရွာကတော့မိုရီကိုကြည့်ပြီးစိတ်ပူနေခဲ့ကအမှန်တော့မိုရီကပတ်မှုချင်းစီကနေသူ့ဖိုးရဲ့သတင်းကိုကြားပြီးအဖိုးရဲ့နောက်ကိုလိုက်ချင်ပေမဲ့သူကနော့စ်အဖွဲနဲ့ရင်ဆိုင်ဖို့အထိမတန်မသေးတာကြောင့်သူ့ကိုသူစိတ်ပြတ်နေတာပဲဖြစ်တယ်။မိုရီလည်းစိတ်ပြတ်လို့ခုံတမ်းမှလဲနေခဲ့ပြီးအဲ့ချိန်မှာအီဖြိုးကအနားကိုချက်လာကကျွန်တော်ကမိုရီရဲ့ဖန်ပါတွေ့ရတာဝမ်းသာပါတယ်လို့ပြောရင်မိုရီကိုလက်ဆွဲနှုတ်ဆက်ပြီးလက်ကိုဆွဲကစချတယ်မူရီကတော့ဘာလာဟာလို့ပြောနေခဲ့ပြီးဤဖြိုးကတော့ငါကမင်းရဲ့ပွဲတွေကိုတောက်လျှောက်စီနေတာလို့ပြောရင်လဲချလိုက်ပြီးမျက်နှာကိုထုတ်ကန်ပြီးမှရက်လိုက်တယ်။မူရီကဘာလို့ရက်လိုက်တာလဲမေးတော့ဤဖြိုးလည်းမင်းရောဘာလို့ရက်လိုက်တာလဲလို့ပြန်ပြီးလိုက်ကမူရီရဲ့ခြေထောက်ကခေါင်းကိုကံမိုးလုံးနေတာကိုတွေ့လိုက်ရတယ်။အဲနောက်မှာဤဖြိုးကငါမင်းနဲ့တစ်ခါလောက်ချချင်လို့စမိတာလို့တောင်းပန်လိုက်ပြီးမင်းရဲ့တစိကဘာလဲလို့မေးတော့ဤဖြိုးကဒါကငါဂျင်ထဲချင်းကိုလေးစားတဲ့အနေနဲ့ဝတ်ထားတာလို့ပြန်ပြောလိုက်တယ်။ဤဖြိုးကသူ့ကလေးဘဝတုန်းကသူ့ဖေသေးသွားပြီးသူ့မိကလည်းသူ့ကိုစွန့်မြစ်သွားပြီးတဲ့နောက်မှာသူကတန်းကြောင်မှာပဲနေခဲ့ရကစေလုခါတွေများနေတဲ့အချိန်မှာမိုရီရဲ့အဖိုးချင်းတဲ့ချင်းကရောက်လာပြီးဤဖြိုးရဲ့အဖိုးနဲ့သူကတငယ်ချင်းတွေဖြစ်ကြောင်းပြောပြကဤဖြိုးကိုသူ့ဖိုးရဲ့တိုင်းစာကိုပေးလိုက်တယ်။အဲနောက်ဤဖြိုးကိုသူ့အဖိုးလိုပဲအများအကျိုးဆောင်တဲ့လူကောင်းတရားဖြစ်အောင်ကြိုးစားဖို့အပေးစကားတွေပြောနေခဲ့ပြီးအဲအချိန်ကဤဖြိုးအတွက်ကလေးဘွားရဲ့အကောင်းဆုံးအမှတ်တရတွေပဲဖြစ်တယ်။အဲနောက်မှာဤဖြိုးကဂျင်တဲ့ချင်းရောကျမရဲ့လာလို့မေးတော့မိုရီကဘာမှပြန်မဖြေနိုင်ပဲဖြစ်နေကအဲချိန်မှာဂျက်ကဲကမိုရီကိုအလစ်ဝင်တိုက်တာကြောင့်ဤဖြိုးကတားလိုက်ပြီးမင်းကိုထိုးခဲလို့ငါ့ကိုမုန်းလို့ရတယ်။ဒါပေမဲ့မဆိုင်တဲ့သူတွေကိုမထိနဲ့လို့ပြောလိုက်တော့ဂျက်ခဲလည်းပြုံးပြီးထွက်သွားခဲ့ကဤဖြိုးကတော့ဂျက်ခဲကအနေနဲ့များတာကြောင့်မိုရီကိုတတိထားဖို့ပြောလိုက်တယ်။အဲနောက်မှာဤဖြိုးလည်းမိုရီကိုနှုတ်ဆက်လိုက်ကထွက်သွားခဲ့ပြီးမိုရီကတော့ဂျက်ခဲရဲ့အကွက်ကိုတတိမထားမိလို့သူ့ကိုယ်သူပားရိုက်လိုက်ကသူဒီတိုင်းနေလို့မဖြစ်တော့ဘူးလို့ပြောနေခဲ့တယ်။တဖက်မှာတော့ Q ကပတ်မှုချင်းကိုဘာလို့ဇင်ပုံစာရဲ့မိမနဲ့ကလေးကိုမကယ်တာလဲဆိုပြီးဒေါသထွက်နေတော့ပတ်မှုချင်းက Q ကိုနိုင်ရမှာကတ်လိုက်ပြီးမင်းကကိုဘာထင်နေတာလဲမင်းလှုပ်လို့ပျက်စီးသွားတဲ့ဟာတွေကိုရော်ဖို့ပြင်ထားလို့သာပြောလိုက်တယ်။အဲနောက်မှာဒိုင်လူ GP ကဘွန်စာရဲ့မိမနဲ့ကလေးကမသေးကြောင်းနဲ့ Noss အဖွဲ့ကတတ်လိုက်တာကသူလှုပ်ထားတဲ့အယုတ်တွေဖြစ်ကြောင်းပြောပြလိုက်က Q ကိုအလုံးပေါင်း9လစာဖျက်တယ်လို့ပြောလိုက်ပြီးနင်းကိုပတ်စံလည်းမချိနိုင်ဘူးလို့ပြောလိုက်တယ်။အဲ့ဒါကြောင့် Q လည်းအချွေစည်းကိုတောင်လိုက်ကောက်နေခဲ့ရပြီးသူ့ရဲ့အဖြစ်ကိုဒေဝီကမြင်ကတဖက်မှာတော့မိုရီကသူ့ပိုချမ်းလာအောင်အသေးစိတ် training နဲ့ဆင်းနေခဲ့ပြီးဒေဝီကသူ့ကိုချားရောက်တုံးနည်းတင်ပေးရင် Q ကိုနေတိုင်းထမင်းချွတ်မယ်လို့ပြောလိုက်တယ်။ Q ကမင်းချားရောက်ကိုတုံးချင်တာဟာပြန်ပွဲမှာနိုင်ချင်းလို့လားလို့မေးတော့ဒေဝီကအဲ့ဒါလည်းပါပေမဲ့တကယ်ဟာကအခုမိုရီကဒုက္ခရောက်နေတာတောင်သူ့ကိုအာမကိုလို့မိုရီသူ့ကိုအာကိုလာလောက်တဲ့အထိကျမ်းဘိုးကသူ့ရဲ့အဓိကယူဝဲချက်ပဲလို့ပြောလိုက်တယ်။အဲ့နောက်မှာပတ်မှုချင်းကဒိုင်တွေကိုမင်းတို့ရဲ့အစွမ်းကိုချုပ်ထားတဲ့လက်ပတ်တွေကိုဖြုတ်လိုက်တော့ငါတို့ Noss ကိုတိုက်တော့မယ်လို့ပြောလိုက်ကတဖက်မှာလည်း Noss အဖွဲ့ကပတ်မှုချင်းတို့နဲ့တိုက်ခိုက်ဖို့ပြင်ဆင်နေကြတယ်။မီရာကတော့မိုရီကိုစိတ်ပူနေခဲ့ပြီးအဲ့ချိန်မှာသူ့ရဲ့လက်ပတ်နဲ့ဒေဝီရဲ့လက်ပတ်ကနေဒီနေ့ကမိုရီရဲ့မွေးနေ့ဆိုတာကိုသိခဲ့ရကမိုရီကတော့သူ့ဖိုးရဲ့ဓာတ်ပုံကိုကြည့်ပြီးငငယ်တုန်းကသူ့ဖိုးဖြစ်သူဂျင်ထဲချင်းကသူ့နဲ့နေရင်မိုရီအတွက်အန္တရာယ်များတာကြောင့်ထွက်သွားဖို့လုပ်ပြီးသူ့ထွက်သွားခါနီးမှာမိုရီကိုမွေးနေ့လက်ဆောင်အဖြစ်ဓာတ်ပုံအတူရိုက်ခဲ့တာကိုပြန်သတိရနေခဲ့ကအဲ့ချိန်မှာမီရာတို့ကအိမ်ထဲကိုဝင်လာပြီး Happy Birthday ပါလို့ပြောနေခဲ့တယ်။အဲ့နောက်မီရာကသူ့လှုပ်ထားတဲ့ထမင်းလိပ်တွေကိုပြပြီးကြွားပြီးမဲ့ဒေဝီလှုပ်ထားတဲ့ဟင်းတွေကပုံမိုက်ခဲ့တယ်။အဲ့ဒါကြောင့်မီရာကအရသာကပိုရေးကြီးတယ်လို့ပြောလိုက်ပြီးမိုရီလည်းမြေကြီးကကောင်းကြောင်းပြန်ပြောနေခဲ့တယ်။
တယ်ဝီကတော့မီရာလုံနီးကမှားနေတယ်အမှန်ကသူတို့လောက်ရမှာဆိုပြီးလီပေါ်နေတော့သူတတိပြန်ဝင်လာတော့မိုဗီနဲ့မီရာကသူ့အတွက်မှိုက်ပတ်ချန်ထားခဲ့တယ်အဲနောက်မှာသူတို့လည်းပျော်ရွှင်စွာကစားနေကြပြီးမွေးနေ့ကိတ်လည်းခွဲနေခဲ့ကမိုဗီကလည်းပျော်ရွှင်နေခဲ့ပြီးအဲဒါကြောင့်သူ့ဖိုးကသူ့ကိုတငကြင်းထားခိုင်းတာဖြစ်မှာပါဆိုပြီးတွေးနေခဲ့တယ်နောက်နေ့မနက်ကိုကြောက်တော့တကားခောက်တန်ကြတာကြောင့်မိုရီလည်းထွက်ကြည့်လိုက်ပြီးအဲမှာမြေပုံတစ်ခုနဲ့အတူသူ့ဖိုးတန်ရရနေတဲ့ပုံတွေကိုတွေ့လိုက်ရတယ်အဆုံးနဲ့ကြည့်စုပေးခဲ့ကြလို့တငကြင်းတို့အားလုံးကိုအထူးပဲချစ်သူတင်ရှိပါတယ်